Zabbix monitoring server ကိုကျွန်တော်တို့ Raspberry Pi နဲ့မှာ install လုပ်မှာဖြစ်ပါတယ် install လုပ်ကြည့်မှာဖြစ်ပါတယ်ကျွန်တော်ဒီ Zabbix ရဲ့ဒီ product မှာသွားပြီးတော့ရှာလို့ရပါတယ်ဒီ download လုပ်တဲ့နေရာမှာအခုထွက်ထားတဲ့ Zabbix version က Zabbix 5.0 ပါဒီမှာဘယ် OS ပေါ် install လုပ်မယ်ဆိုတာဒီမှာရွေးလို့ရပါတယ်ကျွန်တော်က Raspberry Pi OS ပေါ့နော်အရင်တော့ဒီ Raspberry Pi လို့ခေါ်ပါတယ်အဲ့ OS ပေါ်မှာကျွန်တော် install လုပ်မှာဖြစ်ပါတယ် version 10 Vesta version မှာကျွန်တော် MySQL server လည်းထိုင်ပြီးသွားပြီ Apache server လည်းထိုင်ပြီးသွားပြီအဲ့ဒီအပေါ်မှာ Raspberry Pi နော် version 10 MySQL Apache သုံးပြီးတော့ကျွန်တော် install လုပ်မှာဖြစ်ပါတယ်အဲ့တော့ပထမဆုံးကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ရဲ့ Raspberry Pi ကိုကျွန်တော်ဘယ်ကနေပဲလှမ်းဝင်မယ်ဆိုရင် SSH နဲ့ပဲလှမ်းဝင်လိုက်ပါမယ်ကျွန်တော်ရဲ့ Raspberry Pi server က 88.50 ပါโอเคခုဆိုရင်ကျွန်တော်ကဘယ်ဟိုထဲကိုရောက်သွားပြီလဲဆိုရင်Raspberry Pi နဲ့ကိုရောက်သွားပါပြီလိုအပ်မယ်ကျွန်တော်ရှေ့မှာကျွန်တော်ကတော့ sudo ခန့်တယ်အလွယ်ဆုံးနည်းကတော့ကျွန်တော်ဘာလုပ်လိုက်မလဲဆိုရင်ဒီကောင်ကို copy ကူးလိုက်ပါမယ်ဒီကောင်ကတော့တကယ်တမ်းဒါသူ့ဒီ Zabbix ဘာလို့လဲဆိုရင် down တာပါပဲကောင်းပြီးသွားပြီ command ကိုလည်းကျွန်တော် copy ကူးလိုက်တော့မယ်လိုအပ်မယ်က sudo ကျွန်တော်ခံမယ်install လုပ်နေပြီsudo apt update update အနာနှိပ်ပါမယ်ပြီးရင်ဒီစင့်ကိုရောက်လာပါပြီZabbix လိုအပ်တဲ့ Zabbix server တွေလိုအပ်တဲ့ဟာတွေကိုကျွန်တော်တို့ထပ်ပြီးတော့ install လုပ်ပါမယ်ကျွန်တော်ကတော့ sudo ခံပြီးတော့ဒီမှာ install လုပ်ပါမယ်ဟုတ်ကျွန်တော်ဟာတွေအောက်မှာကျန်နေသေးတာပဲ install လုပ်မှာဒီ storage မှာနေရာယူမယ်ဆိုတာကိုသူလာပြီးတော့ပြနေတာပါဟိုပိုင်ကဒီ Raspberry Pi OS က Linux အခြေခံထားတာဖြစ်ပေမဲ့သူ့အတွက်ပေါ့နော်ကျွန်တော်တင်မဲ့ဟာတွေကသူ့အတွက်ရှိလာဆိုတော့အရင်ရှာသင့်တယ်ဒီ Raspberry Pi အတွက်ထုတ်ထားတဲ့ဒီဟာအမျိုးအစားတွေရှိတယ်ဆိုရင်ကျွန်တော်တို့ဘာဖြစ်လဲဆိုတော့ကျတော့သူသက်ဆိုင်ရာsoftware ကိုပဲကျွန်တော်တို့တင်သင့်ပါအခုဆိုရင်ကျွန်တော် error တက်နေတယ် error တက်တော့သူက apt get update လုပ်ကြည့်ပါတဲ့ဒါမှမဟုတ်ရင် space missing နဲ့လုပ်ခိုင်းတယ် update မဟုတ်နော် upgrade update ပဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီ command ပြန် run ကြည့်အောင် missing ဖြစ်နေတဲ့ဟာတွေတော့ရှိနေတယ်အဲ့တော့တစ်ခုချင်းစီပြန်တင်ကြည့်မယ်ဗျာဒါဆိုရင်ခုကျွန်တော်ဖြတ်ပြီးတော့ဒီမှာကြံခဲ့တဲ့ဟာဆိုရင်ဒါတစ်ခုပဲဗျ yes okay တစ်ခု install လုပ်တာတော့အဆင်ပြေပါတယ်ခုကျွန်တော် install လုပ်ထားတာက Zabbix server MySQL ဆိုတဲ့ဟာအဲ့တော့တစ်ခုချင်းစီပဲ error တက်တာဘယ်ဟာမှန်းသိအောင်လို့ကျွန်တော်တစ်ခုချင်းစီပဲ install လုပ်ကြည့်လိုက်မယ်ဒီ Zabbix server MySQL က install လုပ်ပြီးသွားပြီ okay သွားပြီ okay Zabbix front php ဟောဒီမှာ error တက်လာတာ error တက်တာဒါနဲ့ရှင်းကြည့်အောင်ရှင်းလို့ရမလား okay okay သွားပြီဒါအဲ့တော့ Zabbix Apache configuration module နဲ့ Zabbix agent တွေကိုတော့ကျွန်တော်တစ်ခါတည်းပဲ install လုပ်ကြည့်လိုက်မယ်ခု installation လုပ်နေတဲ့အဆင့်တွေကကျွန်တော် internet လိုအပ်ပါတယ်
internet ပေါ်ကနေပြီးတော့ကျွန်တော်တို့ installation လုပ်နေတာဖြစ်ပါတယ် okay သွားပြီ okay သွားပြီဆိုတော့ကျွန်တော်ဘာလုပ်မဲ့အဆင့်ရောက်သွားပြီဆိုရင်ဒီမှာ database တည်ဆောက်မဲ့အဆင့်ရောက်သွားပြီသူကဘာနဲ့ဝင်ရမလဲဆိုတော့ mysql -u root -b ဆိုတော့ မိတိတိဖြစ်နေပြီဘုမဟုတ်ဘူးね admin လားမသိပါဘူးသူတို့မထည့်လို့ဖြစ်တာတကယ်တမ်းနော်သူတို့ထည့်တော့ရသွားပြီအပြင်ရေးသွားနေပဲကျွန်တော် copy ပဲကူးလိုက်ပါတော့မယ် copy ဒီကောင်ကဘာလုပ်တာဆိုရင်Zabbix ဆိုတဲ့ database တိစောက်တာပါ character set ကို UTF-8 ထားတယ်ဆိုပြီးတော့ကြီးညာလိုက်တာပါဒါဆိုရင်ကျွန်တော် database တိစောက်ပြီးသွားပါပြီအဲ့တော့ကျွန်တော်စီမှာ MySQL admin install လုပ်ထားတာရှိတယ် PHP my admin ဟုတ်တယ်နော် okay ရပြီဒီမှာဆိုရင်ကျွန်တော်တို့Zabbix ဆိုတဲ့ဟာရောက်လာပြီပေါ့နော်ဘာမှမရှိသေးပါဘူးဒီ command တော့ကျွန်တော်တို့ဗာလဲဆိုတော့ကျတော့ database user အသစ်တစ်ခုတိစောက်တာ Zabbix ဆိုတဲ့ database user အသစ်တစ်ခုတိစောက်တာကျွန်တော် password ကို123321လုပ်ပေးလိုက်မယ်เนาะဒီမှာကျွန်တော် create user အသစ်တိစောက်မယ် Zabbix at localhost ဒီ Raspberry Pi ပေါ့เนาะ Raspberry Pi နဲ့ဝင်တာဖြစ်တော့ Raspberry Pi နဲ့မှာကျွန်တော် Zabbix ဆိုတဲ့ user အသစ်တစ်ခုတိစောက်တယ် identify my ဆိုတာဒါ123321ကကျွန်တော် password ပါဒီ password လုပ်ပြီးသွားပြီဒီ command ကကြတော့ဗာလဲဆိုတော့ကြတော့ Zabbix Zabbix ဆိုတဲ့ database ထဲမှာရှိတဲ့ဟာတွေကိုဒီ Zabbix at localhost ဆိုတဲ့ user ကိုမလုပ်ခွင့်ပေးတာဆိုရင်အသုံးပြုခွင့်ပေးတာပါပြီးရင်သူကတော့ထွက်လို့ရပြီတဲ့ okay database တိစောက်ပြီးသွားပြီတလုံးမှာတော့ကျွန်တော်ထင်တယ်ဒီထဲမှာတော့ဘာ database မှာရောက်မှာမဟုတ်သေးဘူးဥပမာဒီမှာဆိုရင်ဒါဆိုရင် database ထဲမှာကျွန်တော် table တွေဘာဖြစ်နေဆိုရင်ရှိနေတယ်ဒီ Zabbix ထဲမှာ table တွေမရှိသေးဘူးတဖြည်းဖြည်းချင်းပေါ့ဘာဆက်လုပ်ရမလဲဒီ zacket နဲ့ဖမ်းတာတော့ဘာဖမ်းတာလဲဆိုတော့ကျွန်တော်တော့မသိဘူးလိုအပ်မယ်ကစုလို့ထည့်လုံးနေလို့ကြားနေတယ်လို့ထင်ရတာပဲအဲ့ဒါတတ်တော့ဟုတ်တော့ပေါ့ဟမ်းတာမဟုတ်ဘူးအခုတော့ကျွန်တော်ကြည့်တော့ဒီ Zabbix database ထဲမှာဘာ table မှမရောက်သေးဘူးခုသူကဘာဖြစ်နေလဲဆို edit table တွေသူထည့်နေတာဗျဒါtable ပေါင်း140ထည့်ပြီးသွားပြီပေါ့နော်165 table ဖြစ်သွားပြီဆက်တော့ဒီစင် install လုပ်တာတော်တော်လေးကိုကြာပါတယ်အချိန်တော်တော်လေးကိုပေးရပါတယ်အခုမြန်နေတာကျွန်တော် speed ကိုမြန်ထားလို့ဖြစ်ပါတယ်ရောက်သွားပြီလေ configuration database for Zabbix server တဲ့ကျွန်တော်တို့ဘာကိုပြင်ရမလဲဆိုတော့ Zabbix underscore server .config file ကိုပြင်ရမယ်အဲ့ကောင်ကဘယ်အောက်မှာရှိလဲဆိုရင် root အောက်က etc အောက်က Zabbix အောက်က Zabbix အောက်မှာရှိတယ်အဲ့တော့ကျွန်တော်တို့သိကြအောင်ရှိမရှိသိအောင် Zabbix အောက်ကိုဝင်ကြည့်အောင် ls command နဲ့ရှိမယ် Zabbix server.config ဆိုတဲ့ဟာရှိတယ်ဒီ file လေးအဲ့တော့ပြင်မယ်ဆိုရင် sudo nano zabbix underscore serv က server.conf
ဒီထဲမှာရှိတယ်ကျွန်တော်တို့ဘာသွားထည့်ပေးရမလဲဆို database password ထည့်ပေးရမယ် db password control W နဲ့ပဲရှာရတော့ dbpass လောက်ရှာရင်ရမယ်ဒီကကိုယ့်ကိုအစဆုံးမြိုက်ထည့်တော့ပဲဒါလေးကိုပဲသုံးလိုက်မယ် db password db password ကကျွန်တော်ခုနကတော့ကျွန်တော်ဗာပေးထားခဲ့တယ်1 2 3 3 2 1ပေးထားခဲ့တယ် control H yes ပြီးရင်ကျွန်တော်တို့ Apache စပီက apache.cnf မှာတိုင်းစုံသွားပြောင်းပေးရမယ် php တိုင်းစုံ php တိုင်းစုံပေါ့ Asia ရန်ကုန်မှားပါဆိုလို့ကျွန်တော်တို့နည်းနည်းရှာကြည့်လိုက်အောင်မယ် Asia/ရန်ကုန်ပြီးတော့ပဲ file မှာသွားပြရမယ် etc အောက်ကဆက်ပြအောင်ပဲအဲ့ဒါဘာ file လဲ apache.config ရှိတယ်ကျွန်တော်ဒီမှာ apache.config အဲ့တော့သူကလည်းအတူတူပဲsudo nano apache.conf config မှာ php value date control W နဲ့ရှာမယ်ပြီးdate.dim တိုင်းလောက်နဲ့ရှာရင်ထွက်လာလိမ့်မယ် okay ဒီမှာထွက်လာပြီဒီကောင့်ကိုကျွန်တော်တို့ကဘာပြင်ပေးရမလဲဆိုတော့ကဒီ php.net manual မှာပြောထားတဲ့အတိုင်းပဲကျွန်တော်ဒီ Asia ရန်ကုန်စာကိုပြင်ပေးရမှာဖြစ်တယ် ASIA Asia/YANGON ရန်ကုန်ပြီးရင်ကျွန်တော် control X နဲ့ထွက်မယ် yes ကျွန်တော် Zabbix server ကိုစတော့မယ်စရမယ်ဆိုတော့ဒီကောင်ကဘာလဲဆိုတော့ Zabbix server ကို system boot လုပ်ကြရစမယ်လို့ပြောတာเนาะဒီကောင်တွေက Zabbix server လည်းစမယ် Zabbix agent လည်းစမယ် Apache 2ကိုလည်းစမယ်လို့ပြောတာပါနောက်တစ်ခုကကြာကျွန်တော်ဒီ restart နေရာမှာဘာပဲကွာမလဲဆိုတော့အနေပဲကွာမယ်โอเคသူကအဲ့မှာတော့ configuration front end ကို configuration လုပ်ပြီးသွားပြီတဲ့အဲ့တော့ကျွန်တော်တို့ Zabbix server IP တောင်းမှုစီ Zabbix server name ဒါမှမဟုတ်ရင် domain name ချိန်တိုင်း domain name နဲ့ဟိုဝင်ကြည့်လိုက် slash ဆိုပြီး Zabbix ဆိုဝင်ကြည့်ခိုင်းတယ်ကျွန်တော် Raspberry Pi က IP နဲ့ပဲဝင်ရတော့မယ်เนาะ88.50ဆိုရင် user အနာနှိပ်လိုက်ကျွန်တော်ကဟို Apache web server တင်တော့ PHP စမ်းရင်လည်း high IM အောင်လောက်ပေးထားတာအဲ့ဒါပဲတက်လာလိမ့်မယ်ခု Zabbix တက်ပြီလားမတက်ပြီလားသိရအောင်လို့ဝင်ကြည့်အောင် Zabbix อุ้ย Zabbix တက်သွားပြီတက်နေပြီဒီမှာထပ်ပြီးတော့ကျွန်တော်တို့ installation လုပ်ရတော့မယ်ဘာတွေလုပ်ရမလဲတော့မသိဘူးเนาะ next step လုပ်လိုက်မယ်ခုန PHP မှာကျွန်တော်ပြင်ခဲ့တယ်လေဘာလို့လို့သူ error ပြနေလဲမသိဘူးဒီတိုင်းဆို unknown ဖြစ်နေတယ်တော့ Apache config မှာပြန်ပြင်ရအောင် control W date.dim တိုင်းနောက်တစ်နေရာရှိသေးရလား PHP value ဒီတိုင်းဆိုရှိသေးလားဟောဒီမှာနောက်တင်နေရာရှိသေးတယ်ခုနပြင်းနေမဟုတ်ပဲနဲ့ဒီနေရာဟာမှန်မှာ ASI Asia/YANGON ရန်ကုန် control is yes
ခဏလေး okay နေပြီတဲ့ဘက်လုပ်ပြီးတော့ကျွန်တော် next step နဲ့ပြန်သွားကြည့်အောင်အဲဆိုသူမသိသေးဘူးတဲ့ Asia ရန်ကုန် ESIA ဟုတ်ပါရှိ2ကို restart လုပ်ကြည့်လိုက်ပါဦးဘက်ပြန်သွားကြည့်မယ်ပြန်ပြီးတော့ next step ပြန်သွားကြ okay သိသွားပြီအဲ့နေရာမှာပြင်ရတာပဲပြီးရင် next step အကုန်လုံး okay next step database username ဟုတ်ပြီ database Zabbix 123321ပြီး next step စိတ်လုပ်ထားလိုက်ပါ posting ကိုဘယ်လိုကြည့်ရလဲမသိ dash I ထင်တယ် Raspberry Pi ISP ပြရမှာ Raspberry Pi okay pre-installation ကပြီးသွားပြီ next step congratulation နဲ့ successful install Zabbix front installation လုပ်ပြီးသွားပြီZabbix developer ဆိုတာဘာလဲမသိ A ကအကြီးနဲ့ထင်တယ်မင်း ZABBIX Zabbix yes yes ခုဆိုရင်ကျွန်တော်ဘာလို့ပြီးသွားပြီလဲဆိုရင် Zabbix server ကို Raspberry Pi ပေါ်မှာ installation လုပ်တာပြီးသွားပါပြီဟိုတကယ်တမ်းကတော့အဲ့လိုကြီးမလုပ်သင့်ဘူးပေါ့နော်ကျွန်တော်စမ်းစရာတစ်ခုရှိရတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီ Zabbix server ပေါ်မှာ Raspberry Pi ကို installation လုပ်ကြည့်တာပါကြည့်ရှုနေတဲ့လူတွေအကုန်လုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်နောက်မှကိုယ်စီပါထည့်နေတော့ပြောရင်လည်းပြောတာပါမပြောရင်လည်းမပြောဘူးပေါ့အခုကကျွန်တော်စမ်းကြည့်ချင်တာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်စမ်းတာပါကြည့်ရှုနေတဲ့လူတွေအကုန်လုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်